သူ့ကိုလူတွေကမယုံဘူးဒါပေမဲ့သူကကမ္ဘာအကောင်းဆုံးဖြစ်သွားတယ်။ထျောင်းလန့်တွေမရှိဘူးကမ္ဘာနံပါတ်1ဖြစ်နိုင်တယ်ဆိုတာကိုသူသက်သေပြခဲ့တယ်။ဒီနေ့မှာတော့ကမ္ဘာဘောလုံးလောကရဲ့ဒဏ္ဍာရီတယောက်အကြောင်းကိုပြောပြသွားပါမယ်။သူကတော့ခရစ္စတီယာနိုရိုနယ်ဒိုပဲဖြစ်ပါတယ်။သူကတန်လန့်တွေမကပဲကြိုးစားမှုနဲ့စီးကံတွေကြောင့်ကမ္ဘာထိပ်ဆုံးကိုရောက်ခဲ့သူပါ။သူကပေါ်တူဂီနိုင်ငံမက်ဒရစ်မှာမွေးဖွားခဲ့ပါတယ်။မိသားစုကချမ်းသာသူမဟုတ်ပါဘူး။ဒါပေမဲ့သူ့အိမ်မက်ကတစ်ခုပဲရှိပါတယ်။ကမ္ဘာအကောင်းဆုံးဖြစ်ချင်တာပါ။သူက Carey ရောက်ရှိခဲ့ပြီး Sporting F မှာလည်းကြိုးစားခဲ့ပါတယ်။ Manchester United ကသူ့ကိုခေါ်ယူခဲ့ပါတယ်။သူ့ကတစ်စီချိုပြောင်းလဲသွားခဲ့ပါတယ်။ဝဲသွားပါ။ Real Madrid ရောက်လာတဲ့အခါမှာတော့သူက Golden Match ရပ်ဖြစ်လာခဲ့ပါတယ်။ Champions League Ballon d'Or နဲ့အောင်မြင်မှုတွေကိုတစ်ခုချင်းရယူသိမ်းလိုက်သွားပါတယ်။ဒါပေမဲ့သူလည်းရှုံးနိမ့်မှုတွေနဲ့ကြုံခဲ့ရပါတယ်။ဝေဖန်မှုတွေ PR တွေနဲ့အသက်ကြီးလာတာတွေဒါပေမဲ့သူမရက်တန့်ခဲ့ပါဘူး။သူပိုပြီးကြိုးစားခဲ့ပါတယ်။အခုတော့အန်နာဆာမှာဆက်လက်ကစားနေပြီဖြစ်ပါတယ်။အသက်ကြီးတော့လဲ performance ကမကျသေးပါဘူး။ဘလို့အခက်အခဲတွေကြုံမရက်ပဲကြိုးစားရင်အောင်မြင်နိုင်တယ်ဆိုတဲ့သက်သေတစ်ခုပါ။ကျွန်တော်ဗီဒီယိုလေးကိုကြိုက်တဲ့ဆိုရင် like and subscribe လုပ်ခဲ့ဖို့မမေ့ပါနဲ့ကျွန်တော်ကတော့ Anzo ပါ